ကျွန်တော်တို့ဒီဆက်ချံကြောင်ညာအပ်ပနေမှာ cross ရတော့တုံးဆွဲပမာဏနည်းနေသေးတယ်ပေါ့နော်ကျွန်တော်များအဖြစ်လူတွေအကုန်လုံး access ရနိုင်အောင်ကျွန်တော်စူးစမ်းနေပါတယ်ကျွန်တော်ရလာတဲ့အကျိုးမြတ်တွေအကုန်လုံးကိုလည်းကျွန်တော်ပုံကိုရေးဖို့ကြိုးစားတော့မှာမဟုတ်ဘူးကျွန်တော်တို့ဒေတာကိုကျွန်တော်တော်လိုင်းရေးတဲ့လုံးဝအရေးပါအရာရောက်မဲ့ဟာကိုကျွန်တော်အလင်းသိမ်းလို့ကျွန်တော်ထောက်ပံ့ကောင်းအောင်ဖြစ်တယ်အရင်ဆုံးပုဂ္ဂိုလ်ကိုမိတ်ဆက်ပေးပါဦး။ဟုတ်ကဲ့ပါအားလုံးပဲမင်္ဂလာပါပေါ့ကျွန်တော်ကတော့ဒီရှစ်ချမ်းအချင်းရဲ့တော်လိုင်းရေးစာဆောင်ကအဒီတာဖွင့်ဖြစ်ပါတယ်။ဒီနေ့မှပြောပြမယ်ပေါ့နော်ရှစ်ချမ်း application ကဘယ်လိုမျိုးလဲဆိုတာကိုအတူချုပ်လေးအရင်ဆုံးရှင်းပြပေးပါဦး။ကျွန်တော်ဒီချက်ချံစာဆောင်က application ကြောင့်ပြောခင်မှာကျွန်တော်ချက်ချံဝင်နေပိတ်ဆက်ပေးခြင်းပါတယ်ပေါ့နော်ကျွန်တော်ချက်ချံစာဆောင်ကတော့ဒီကချင် state civilian movement လို့ခေါ်တဲ့ဒီကချင်ပြည်နယ်ဒီချင်းအောင်မှာအခြေစိုက်ထားတဲ့ debate committee အနေမှာကျွန်တော်ပူးပေါင်းပြီးကျွန်တော်ပူးပေါင်းလို့ဆောင်ထားတဲ့ချက်ချံစာဆောင်ဖြစ်ပါတယ်ပေါ့နော်ကျွန်တော်ချက်ချံစာဆောင်ကကျတော့ April 12ရက်နေ့မှာကျွန်တော်စတင်ပြီးတော့မှအဲ့ချိန်တော့ကျွန်တော်တနင်္ဂနွေနေ့ပါ internet ဖြတ်တောက်ခံထားတဲ့အချိန်ဖြစ်တယ်wifi နေပဲရတဲ့အချိန်ဆိုတော့တင်ဆက်မပြတ်စေဖို့ရပြီးလို့ရှိရင်ဒီတော်လိုင်းရေးနဲ့ပတ်သက်ပြီး bluetooth node ချောင်းမှုရှိစေရန်တော်ဆိုမှာကျွန်တော်ရည်ရွယ်ပြီးတော့မှကျွန်တော်ညှိပြင်ဖို့ဖြန့်ဝေဖို့တဲ့ပြုလုပ်ခဲ့တာဖြစ်တယ်ပေါ့နော်ဒါပေမဲ့ခုလက်ရှိကာလမှာတော့ကျွန်တော်တို့ online internet တွေကတနင်္ဂနွေနေ့ပါလည်း access ရတယ်ဒါပေမဲ့ simple net ထဲကတချို့ dataဒီ packet လိုမျိုးတွေမှာကျွန်တော် internet ကမရသေးတဲ့ဟာတက်တော့ခံထားရရှိရပေါ့နော်ဒါပေမဲ့လည်းပဲအခုလူတိုင်း SMS ပို့တဲ့ကျွန်တော် online application တွေနဲ့ကျွန်တော် Shazam app ကိုကျွန်တော်တို့ဆက်လုပ်ခဲ့ရဖြစ်ပါတယ်ဟုတ်ကဲ့ပါဒီတော့အခုပြောထားတဲ့ Shazam application ကဟိုဘယ်လိုအသုံးပြုရမှာလဲဆိုတာလည်းရှင်းပြပေးပါလားကျွန်တော် Shazam application app ကိုကျွန်တော်တို့အများပြည်သူများနေကျွန်တော်တို့ဒီ Shazam စာဆောင်ကိုဝင်ကြည့်လိုက်တဲ့အခါမှာကျွန်တော်ကြော်ညာလေးsecond 30တောင်းပေါ့5 second စာကျွန်တော်လေးတွေ့လိုက်မယ်ပေါ့ကျွန်တော်ဒီစဆောင်အဲမှာဝင်ဖတ်တဲ့ခါကျတော့ရှင်အဲဖတ်တဲ့ခါကျတော့ရှင်ကြောင်ညာကိုမကြော်ဘဲနဲ့ကြောင်ညာလေးကို second 30စာမျိုးဒီခံပြီးတော့မှကျွန်တော်ကြည့်ပေးပါဘောနော်ကြောင်ညာကြည့်ချင်အောင်ကျွန်တော်ရှက်ချံဝိုင်းတော်သားတွေနဲ့ကျွန်တော်တော်လိုက်တဲ့ညာစာအထူးကိုဖြစ်ပါတယ်ဒီတော့ရှက်ချံ application ကနေရှက်ချံစာဆောင်ကိုဝင်ပြီးတော့ဖတ်လို့ရတယ်ပေါ့ဟိုဒါဆိုလို့ရှင်ရှက်ချံစာဆောင်မှာကဘလို့အကြောင်းအရာတွေကိုအဓိကဖော်ပြတာလဲဆိုတာလည်းပြောပြပေးပါလားကျွန်တော်ခုလောလောဆယ်ကျွန်တော်လုပ်ထားတာတော့ Shazam application ကတော့ဒီ Android phone တွေပဲအသင့်ပြုံးမယ်။ဒါပေမဲ့ Shazam ဆက်ဆောင်တိုင်းမှာပါနေတဲ့အကြောင်းအရာတွေကတော့ကျွန်တော် Shazam Facebook page မှာတင်ထားတဲ့အကြောင်းအရာတွေကျွန်တော်ပြန်ပြီးထည့်ထားတယ်။ပြီးလို့ရှိရင်နောက်ပိုင်းထွက်လာမယ့်ဆက်ဆောင်အသစ်တွေကြာလို့ရှိရင်လည်းကျွန်တော်ဒီ Shazam application မှာပဲညာဖြင့်ထည့်တော်ဖို့ရှိတယ်။အဲ့ဒါတွေပဲတင်ဆက်ထားဖို့ရှိပါတယ်။ပြီးလို့ရှိရင်တော့ကျန်တဲ့ဒီ Apple Sound Bar ကဏ္ဍလိုမျိုးဒီ podcast အတန်းနားထောင်တာတွေအစကျွန်တော်တို့ Shazam application နဲ့မှာကျွန်တော်ထည့်ရဖို့လုပ်နေပါတယ်ဟုတ်ကဲ့ပါဒီတော့အကိုခုနကတော့ပြောသွားတယ်ပေါ့ဒီ Shazam စာဆောင်ထုတ်ဝေတာကဒီ internet မရတဲ့ data ကပြည်သူတွေလည်းဒီသတင်းနေနေပေါ့နော်အဆက်မပြတ်သွားဖို့ရည်ရွယ်ပြီးတော့ထုတ်ဝေတာဆိုတော့ဒီ Shazam application ကိုဒီလုပ်ရတဲ့ရည်ရွယ်ချက်ကရောဘာများဖြစ်မလဲကျွန်တော်ဒီ Shazam application ကိုကျွန်တော်လုပ်ရတယ်ဆိုတာကအခုကျွန်တော်2021အခြေအနေအရဆိုရင်လူတိုင်းအကုန်လုံးကအိမ်တိုင်းမှာဖုန်းတစ်လုံးစီတော့ရှိပြီးသားဖြစ်တယ်ပေါ့နော်အင်တာနက်ကလည်းတချို့ data နဲ့သုံးတဲ့သူတွေရှိတယ် wifi နဲ့သုံးတဲ့သူတွေရှိတယ်ပေါ့နော်နောက်ပြီးတော့မှကျွန်တော်ကတော်လိုင်းရေးကိုအရင်ခေတ်တုန်းကလိုမျိုးလဲကျွန်တော်အများကြီးပြောင်းလဲလာတဲ့ခစ်စနစ်ရတော့ကျွန်တော်အနိုင်လို့ရမယ်ပေါ့နော်ဒါကြောင့်မလို့အချင်းပြည်နယ်ရဲ့အချင်းနဲ့ဒီအောက်ပြည်ကဖြစ်နေတဲ့အချင်းနဲ့ကျွန်တော်များစွာပဲပြရတယ်ပေါ့နော်နောက်ပြီးတော့မှကျွန်တော်ပြုတ်လုံကုန်ပြုတ်နေလဲအများကြီးခွဲပြရအောင်မလို့ကျွန်တော်နောက်ပြီးတော့မှဒီချက်ချံစာဆောင်တော်လိုင်းရေးစာဆောင်ကလည်းကျွန်တော်လူငယ်ခေတ်မှာအချင်းပြည်နယ်ခေတ်မှာပထမအောင်ဆုံးထုတ်တာရဲ့ရှေ့ရဒီမှာလုပ်ခဲ့တာမရှိသေးဘူးဆိုတော့ကျွန်တော်အကုန်လုံးတရားစဉ်းစားပြီးတော့မှကျွန်တော်လုပ်ရတာဖြစ်တယ်ပေါ့နော်ပြီးတော့မှလူထုနဲ့အဆက်မပြတ်ဖို့ကတော်လိုင်းရဲ့အချိန်ကလူထုကပုံပြီးအရေးကြီးအောင်မလို့ကျွန်တော်လူထုနဲ့ပုံပြီးနေကပ်စေဖို့ရဲ့ကျွန်တော်ဒီကနေပြီးတော့မှရှစ်ချံကနေပြီးတော့မှလည်းကျွန်တော်များစွာကျွန်တော်ကျုပ်ပန်းနေတာဖြစ်တယ်ပေါ့နော်ဒါကြောင့်မလို့ကျွန်တော်ပြုလို့ရခြင်းဖြစ်တယ်နောက်ပြီးတော့မှဒီ packet လို့မျိုး internet မရတဲ့ data တွေဆိုရင်လည်းပဲကျွန်တော်ပုံမှန်တိုင်း last 90ပါဖြစ်ကျွန်တော်ဒီ packet ကအခြေဆက်တွေနဲ့ကျွန်တော်စာဆောင်တွေဖြန့်ဝေမျိုးကျွန်တော်ပြုလုပ်နေပါတယ်ဟုတ်ပြီထားသလောက်ဆိုလို့ရှိရင် Shazam application က Android phone တွေမှာပဲရသေးတယ်ပေါ့နော်ဟိုဒီတော့ iOS user တွေအတွက်ရောဘယ်လိုစီစဉ်ထားတာရှိလဲကျွန်တော်ခုလောလောဆယ်တော့ Android ကိုမြန်မာနိုင်ငံအခြေအနေရပဲဟို Android phone တုံးတာကျွန်တော်များတော့ကျွန်တော်သိတယ်ပေါ့နော်ကျွန်တော်လက်ခံထားရရှိရတော့ဒါကြောင့်မလို့ကျွန်တော် Android နဲ့ကိုအရင်ဆုံးဆက်လုပ်တယ် Android နဲ့အဆင်ပြေလို့ရှိရင်တော့ကျွန်တော်နောက်ပိုင်း iOS တမိုက်တော့ကျွန်တော်ပြုလုပ်တော့ကိုကျွန်တော်စီစဉ်မိပါတယ်ဟုတ်ဟုတ်ကဲ့ပါဒီ application ကနေဝင်ငွေတွေရတယ်ဆိုပြီးတော့လည်းသိရတယ်ဟိုပြီးတော့ဒီရတဲ့ငွေတွေကလည်းပေါ့နော်တော်လန်ရေးအတွက်သုံးမှာဆိုတော့ဟိုဒီ application ကနေဘယ်လိုပုံစံနဲ့ဝင်ငွေတွေရတာလဲပြီးတော့ဒီရတဲ့ငွေတွေကရောဘယ်အဖွဲ့စီကိုအဓိကရောက်မှာလဲဆိုတာလည်းနည်းနည်းတော့ရှင်းပြပေးပါဦး
ဒီကြော်ညာတွေကျွန်တော်တို့ဝင်ငွေရမှာတော့အမှန်မဲဖြစ်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ဒီရဝင်ငွေတွေကိုကျွန်တော်ရဲ့ကိုကျွတ်တုံးမှာပို့ဖို့ဒေချာတော့ကျွန်တော်တော်လန်ရေးအတွက်တကယ်လိုအပ်နေတဲ့နေရာမှာကျွန်တော်တို့ထောက်ကူဖြစ်တော်လို့ကျွန်တော်တို့ပြုတော်မှာဖြစ်ပါတယ်အဲ့ဒီဒီ application အပေါ်မှာပေါ့နော်ဒီအကိုတို့ဟိုထုတ်လုပ်သူတွေအနေနဲ့ဘယ်လောက်တိုင်းတာအထိအောင်မြင်လာအောင်မျှော်လင့်ထားတာမျိုးရှိလဲ?ကျွန်တော်တို့ဒီရှင်းချမ်းစာဆောင်စာလုပ်ကဲနေမှာကျွန်တော်တို့အကုန်လုံးကတပိတ်ကော်မတီကနေကျွန်တော်တို့စာပြီးတော့မှလုပ်ခဲ့တယ်ဆိုရင်လည်းကျွန်တော်တို့လွတ်လပ်စွာနဲ့ကျွန်တော်တို့စာဆောင်ကိုကျွန်တော်ဖြန့်ဝေနေတာဖြစ်တယ်။ကချင်ပြည်နယ်ရဲ့ဖိနှိပ်ခံပြည်သူ့ဖက်မှာရပ်တည်ပြီးတော့မှစာဆောင်စာလုပ်ကဲနေကျွန်တော်ပြုလုပ်ခဲ့ဖြစ်တယ်ပေါ့နော်။ခုနောက်ပိုင်းကျွန်တော်လည်းစက်တရာစုရနေပညာလို့တက်လာတယ်။ဒါပေမဲ့ဒီချက်ချက်အကုန်လုံး strike တွေအကုန်လုံးစတက်ဖက်ကရောကျွန်တော်ကအထင်သေးလို့များတယ်လို့သူ့လည်းအထင်ကြီးကြမလို့ဒါပေမဲ့လည်းပဲကျွန်တော်ဒီဟာနဲ့အတိတ်ကပို့ပြီးတော့ဒီပညာနဲ့ကျွန်တော်ပို့ပြီးခြေဖြတ်နိုင်မှကျွန်တော်လုပ်နိုင်မှဖြစ်တယ်ပေါ့နော်။အဲကြောင့်မလို့ကျွန်တော်ဒီရဲ့ဆက်ချမ်းစာဆောင်ကလည်းကျွန်တော်ဖိနှိပ်ခံမှာရက်တည်ပြီးတော့မှရက်တည်လို့ကျွန်တော်ကချင်ပြည်နယ်ရဲ့ဒီအာဏာရှင်ပြတ်သွန်းသွားရောမှာကချင်ပြည်နယ်ရဲ့ကောင်စုအတွက်ထောက်ကူဖြစ်နိုင်တဲ့အထိကျွန်တော်ဆက်လုပ်တာကိုရှိပါတယ်ဟုတ်ဟုတ်ကဲ့ပါဒီတော့အကိုပြောသွားတယ်ပေါ့ဒီတော်လန်ရေးမှာဒီနည်းပညာတွေသုံးပြီးတော့ဒီလောက်တာကလည်းဒါတကယ်အရေးကြီးတဲ့အရာဆိုပြီးတော့ပြောသွားတယ်ဆိုတော့ဒီ digital strike ကခုလိုမျိုးတော်လန်ရေးမှာဘယ်လောက်အတိုင်းအတာအထိအရေးပါတယ်ဆိုပြီးတော့အခုဘက်ကမြင်လဲဆိုတာလည်းပြောပြပေးပါဦး။အခုလိုမျိုးဆိုရင်ကျွန်တော်အကုန်လုံးကလမ်းပေါ်ကိုအင်းတော့ကဒီ free for image လောက်လည်းမျိုးလမ်းပေါ်ဘယ်သူမှအအောင်တောင်းနေထွက်လို့မရနိုင်တော့ဘူးပေါ့နော်။ digital ကစက်တက်ဖက်ကလည်းများစွာနေနေတဲ့အခြေအနေဖြစ်တဲ့ဒါပေမဲ့ကျွန်တော်တို့ digital အနေနဲ့ online platform တွေမှာ Facebook ကနေလည်းမှာကျွန်တော်တို့ silent strike လို့မျိုးခေါ်ခဲ့တာကျွန်တော်သိချင်အဖြစ်လူတွေအကုန်လုံး internet ကနေပါပဲဒီစင်မှာ10နှစ်မှာအကုန်လုံး silent strike လုပ်မယ်ဆိုမှာအကုန်လုံးပါဝင်ခဲ့ကြတော့ကျွန်တော်သိချင်အဖြစ်ကျွန်တော် digital လက်ရှိ internet လို့မျိုး digital လို့မျိုးအခြေအနေကမြန်မာနိုင်ငံအတွက်များစွာထောက်ကူဖြစ်နေအောင်ကျွန်တော်တွေ့နေရဖြစ်တယ်ပေါ့နော်ဒါကြောင့်မို့ကျွန်တော်တွေနဲ့ကလည်းဒီမြောက်လာအနေနဲ့ဒီစက်တက်ကိုလုံးဝနှိဖြုတ်ခွာကျွန်တော် digital ကလည်းနှိပညာကလည်းလုံးဝကိုရေးပါခန့်ခန့်တော့ရက်တည်နေလို့ကျွန်တော်လည်းယုံကြည်ပါတယ်ဟုတ်ဟုတ်ကဲ့ပါဒီလိုမျိုး digital strike ရဲ့အရေးပါတဲ့ပုံကိုပြောပြီးသွားပြီဆိုတော့ဒီအကိုတို့ရဲ့ Shutdown application ကိုပြည်သူတွေအနေနဲ့အသုံးပြုဖို့ကိုလည်းနှိုးဆော်ရင်းနဲ့ဒီ interview ကိုဒီကနေပဲနှီးကုန်ချုပ်ပေးပါအောင်ဟုတ်ကဲ့ပါကျွန်တော်အခုလိုမျိုး Shutdown ဆက်လုပ်တာကကျွန်တော်ပထမဆုံးကချင်ပြည်နယ်တော့ဆိုရင်ကျွန်တော်တို့ပထမဆုံးဖြစ်တယ်ကျွန်တော်တို့ဒါလူငယ်ပုံကချုပ်ပန်းပြီးလောက်ထားဖြစ်တယ်ပေါ့နော်ကျွန်တော်ဒီထဲမှာကျွန်တော်တို့ Shutdown စဆောင်ထဲမှာလည်းတကယ်လို့အမားပါတာမျိုး Shutdown အခက်ခဲဖြစ်တာမျိုးရှိရင်လည်းကျွန်တော်တို့စုပြီးတောင်းပန်ပါတယ်ပေါ့နော်ကျွန်တော်တို့ဒီ Shutdown ကြောင့်ညာ app ကနေမှာ close ရတော့တုံးဆွဲပမာဏနည်းနေသေးတယ်ပေါ့နော်ကျွန်တော်များတော့ဖြစ်လူတွေအကုန်လုံး access ရနိုင်အောင်ကျွန်တော်စူးစမ်းနေပါတယ်ကျွန်တော်ရလာတဲ့အချို့မြတ်တွေအကုန်လုံးကိုလည်းကျွန်တော်ပုံကိုရေးကိုကျွတ်တော့မှာမဟုတ်ဘူးကျွန်တော်တို့ဒီ chart ကိုကျွန်တော်တော်လန်ရေးအတွက်လုံးဝအရေးပါအရာရောက်မဲ့ဟာကိုကျွန်တော်အလင်းတင်းလို့ကျွန်တော်ထောက်ပံ့ကောင်းအောင်ဖြစ်တယ်ကျွန်တော်အဲ့ဒါတစ်ချောင်းမလို့ကျွန်တော်ပြည်သူများအနေနဲ့လည်းကျွန်တော်ရဲဘော်ရဲဖက်အားလုံးကလည်းကျွန်တော်ဒီ Shutdown app ကိုအချိန်အားလည်းကျွန်တော်ဝင်ကြည့်ပေးတာမျိုးဝင်ဖက်ပေးတာမျိုးကျွန်တော်ဖက်လိုက်တာလည်းကျွန်တော်ပြည်သူတွေတက်ကတော့အတိတ်ပညာတောင်းဟောတော်လန်ရေးအတွက်အရှင်တခုတော့ရတော့မှာဒီ chart လို့ကျွန်တော်ဘက်ကတော့ကျွန်တော် Shutdown point တော်တာဖက်ကတော့ကျွန်တော်အမခံပါတယ်ဒါကြောင့်မလို့ကျွန်တော်ပြည်သူများအားလုံးကလည်းတော်လန်ရေးမှာတောင်းတနေရာဖြစ်ကျွန်တော် Shutdown app ကိုလည်း weekly နဲ့တော်လိုင်းမှာပါဝင်ကြဖို့ကျွန်တော်ဖိတ်ခေါ်လိုပါတယ်